Hello, Alumingrawa, United Shugani, Juzuare, Surojano, me a semi-pedia, one and a half pionide, Mulia le Juani de, Surakadro, attend the jar of the general, Mido Catare, Charlie Metemare. Okay, so, Tirema Solution or General, now so we are Tare, Manchester, within a petter debono, the Dini Suradinima, now Kangzama Bo, United the Embaga Pimata, Sigwin Zavan Nide, now Kangzama in a petabido. A chini evolution in it, no darling would insert beginning. So, Tiremas Ruin of Yodwadi and Nakulo Shibia never take out the road that passed to Nibono. I don't know that I made the Indana Kangzama Pidu Bass to Nigo, and then Tawan Shi de Baga, Kobu de Chuba Nigra. So, now so we are to know that Simon Stone, no BBC got Simon Stone, no Daily Star, we are for Biacheya, Manchester United de Baga, now Kangzama Pidu, Bass to Nigo, Court Nine Bootway. ဒါပေမဲ့လည်းကနအူးစုံစမ်းစစ်စစ်မေးမြန်းမှုတွေရှိနေပြီဆိုပြီးတော့ပေါ်ပြထားတယ်။ဒါကြောင့်အင်တာမီလန်အသင်းရဲ့ဘက်ကဒီကစားမဖြစ်သူတွေပြောင်းရွှေ့ကြပေါင်တန်း 50 ပြီးတော့အန်တိုနီယိုကွန်နီကလောလီသဘောကျတယ်တဲ့မှာပါတယ်ပေါ့နော်ဒီနောက်ခံကစားမဖြစ်သူပေါ့ဒါကြောင့်တန်ကားတယ်ဆိုတာစပါးအတွက်စဉ်းစားနေရာဖြစ်ပြီမဲ့ကျွန်တော်တို့နေရာပေါ့နော်ဒါအမှန်တကယ်ခေါ်ပြီးဖို့လဲကျူပန်းကောင်းကျူပန်းသွားနိုင်တယ်ဒါပေမဲ့ကျွန်တော်တို့ကလပ်တင်းရဲ့ဘက်ကကျတော့စန်တာဘက်နေရာကိုခေါ်ဖို့အတွက်အပြင်းထန်ကျူပန်းနေရာတွေထဲမှာကိုရီအသင်းပြတ်မှတ်ထားတဲ့က
ပြောင်းရွှေ့ကြပြီလောက်ဒီတက်မှတ်ထားလဲဆိုတော့ကျွန်တော်သိခဲ့ရပြီဆိုတော့တကယ်ခေါ်နိုင်အခေါ်ချိုးချိုးတော့ပြောကြတယ်ဗျာဟာအတင်းဘက်ကဟိုကစားမကိုစိတ်ဝင်စားတယ်ဒီကစားမကိုစိတ်ဝင်စားတယ်ခေါ်မှာလားမခေါ်ဘူးလားခေါ်တာတော့ခေါ်မှာပေါ့ဗျာဒါပေမဲ့ကလပ်အတင်းဘက်ကပြစ်မှတ်ထားပြီးတော့ကျွန်တော်တို့အနေနဲ့ဒါဘယ်ကစားမဟာကလပ်အတင်းရဲ့အဆင်ပြေဆုံးဖြစ်မှာလဲဘသူကရောတ
ဒီမှာပြထားတာလားကျွန်တော်တို့လောလောထဲမှာမသိသေးဘူးအတင်းရဲ့ဘက်ကတော့ဟိုလောလောထဲမှာဆိုရင်ခန်းစစ်ကစားမှာနော်စင်တာဘက်ကစားမှာလင်း၅ရက်လောက်အထိအတင်းရဲ့ list ထဲမှာထားထားတယ်အဲ့ဒီထဲကမှာတယောက်ချင်းစီတိုင်းကိုကျွန်တော်တို့ကထိရောက်တဲ့စုံစမ်းမှုတွေပြုလုပ်ပြီးတော့โอเคဘယ်ကစားမှာဟာအတင်းနဲ့အဝင်ခွင့်ကြရှိမလဲဒါတွေကိုကျွန်တော်တို့ကလပ်တင်ဘက်ကနော်ဒါစုံစမ်းစစ်ဆေးပြီးတော့ခေါ
ကျွန်တော်တို့ကဒီနေ့ကစားမားတဲ့ပတ်သက်လို့ပြောင်းရွှေ့ကြီးဘယ်လောက်ရှိမှာကစားမားတဲ့ပတ်သက်လို့ပြောင်းရွှေ့ကြီးဘယ်လောက်ရှိမှာလဲဒါတွေကိုကျွန်တော်တို့ကလည်းတင်ပြပါကအင်တာရဲ့ထံကိုစုံစမ်းမှုတွေပြုလုပ်ခဲ့တယ်ဆိုတဲ့အခါကျတော့အင်မီတန်ကိုကျွန်တော်တို့ရဲ့သဘောကျစရာလို့ကျွန်တော်ပြောချင်တယ်ဆိုတဲ့အခါကျတော့ ပြင်မထားတဲ့ကစားမားတွေကိုစုံစမ်းမှုတွေပြုလုပ်အောင်မှာအဲ့ဒီတဲကမှာအကောင်းဆုံးဖြစ်နိုင်မဲ့ကစားမားဖြစ်သူကိုကျွန်တော်ခေါ်မှာပါအကောင်းဆုံးဆိုတာကဒီတဲ့မလားလားချီသွန်းကလည်းကောင်းအောင်မယ်ဗျာအသင်းနဲ့လည်းအံဝင်ခွင့်ကြရှိနိုင်တဲ့ကစားမားဖြစ်ရမယ်ကစားမားဖြစ်သူရဲ့ပြောင်းရွှေ့ကြီးကလည်းထိုက်တန်တဲ့အနေထားတည်းရဖြစ်ရမယ်လောကလာစာတွေကလည်းညှိနှိုင်းဆွေးနွေးရအောင်မယ်ဒါမျိုးတ
ကျွန်တော်တို့နဲ့စပါးတင်းဘက်ကအမှန်တကယ်ကိုပြင်းပြင်းထန်ထန်ခေါ်ဖို့အတွက်ကြိုးပမ်းနေတယ်တကယ်ကိုကလပ်တင်းဘက်ကအမှန်တကယ်ခေါ်နိုင်ဖို့အတွက်လည်းလက်ရှိတော့ဒီမှာသူတို့ကျွန်တော်တို့အနေနဲ့ဒီကစားမဖြစ်သူကိုခေါ်နိုင်မလားပေါ့စပါးနဲ့ပြန်ကျွန်တော်စောင့်ကြည့်ရမှာပေါ့โอเคဆိုတော့ဒါကတစ်ခုပါနောက်တစ်ခုကိုကျွန်တော်ကြည့်ရမယ်ဆိုလို့ကျွန်တော်ဒီကစားမရဲ့တင်ငါတော့ဒါ
ဒီကစားမဖြစ်သူကိုအတင်းရဲ့ဘက်ကလက်ရှိလို့တင်မှာဆိုလို့ချင်းလိုင်းလီအတင်းထံကိုပါပါလဲထက်ပြီးတော့ဗောနော်ဒါစုံစမ်းမေးမြန်းမှုတွေရှိခဲ့တယ်ဆိုပြီးတော့ကျွန်တော်သိရတယ်ဒါကတော့ Sky Sport ရဲ့ Italian နာမည်ကျော် Journalist တယောက်ဖြစ်တဲ့ Di Marzio ကရေးသားဖော်ပြခဲ့တာပါသူရဲ့ report မှာတင်ပြခဲ့တာเนาะ United အတင်းရဲ့ဘက်ကနောက်ခံခံစင်မှုကစားမတွေရှာဖွေဖို့ကြိုးပမ်းနေတဲ့နေရာမှာလက်ရှိလို့တင်မှာဆိုလို့ချင်းပြစ်မှတ်တွေကတခုဖြစ်လိုင်းလီနောက်ခံကစားမပြည်သူ Sabin Botman ဖြစ်သူကိုလို့တင်မှာဆိုလို့ချင်းအနီးကစောင့်ကြည့်မှုတွေပြုလုပ်နေပြီးတော့ဗောနော်ဒါစုံစမ်းမေးမြန်းမှုတွေရှိခဲ့တယ်ပေါ့ဒါအပြင်ဒီကစားမဖြစ်သူတွေပြောင်းရွှေ့ကြီးကလည်း
Euro 35 တန်းနဲ့တန်း40ချားမှာပဲရှိတယ်ဆိုတဲ့အတွက် Manchester United တွေစဉ်းစားနေရဖြစ်တယ်လို့တကယ်ကိုတင့်တော်တဲ့ပြောင်းရွှေ့ကြီးပမာဏတစ်ခုလည်းဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ဒါဖော်ပြထားတယ်ပေါ့ဒီမာဇီယိုကအများကြီးကျွန်တော်တို့စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ပြောရချင်းလေးဗျာ Barcelona ကပေါင်တန်း90နောက်ပြီးလို့ရှိရင်ဗာလဲ Sabin Botman က35တန်းနဲ့တန်း40 Euro ဆိုတဲ့အခါကျတော့ကျွန်တော်တို့ဒါပြောနေပေါင်အားဖြင့်အဲ35ယူရို35တန်းမှာပေါင်အားဖြင့်28တန်း29တန်းလောက်ပဲရှိတာဗျာဒါတော်တော်လေးတန်တယ်လို့ကျွန်တော်တို့ပြောလို့ရတယ်တခုတော့ရှိတာကဆာဗင်ဘော့ချ်မန်ဟာပြီးခဲ့တဲ့ရာသီကအသင်းကြီးတွေအများကြီးစိတ်ဝင်စားခြင်းခံရပြီးမြဲဒီရာသီမှာတော့နည်းနည်းလေးစိတ်ဝင်စားမှုတွေကျသွားတယ်ပေါ့ဒါကတော့ကျွန်တော်အနေနဲ့နည်းနည်းလေးစဉ်းစားကြရပဲဒါပေမဲ့ကစားမဖြစ်သူရဲ့ပေါ့နော်ဒါအခြေအနေ physical ဘိုင်းဆိုင်ရာအဘလို့ချင်းကစားမဖြစ်သူရဲ့ပေါ့နော်နီးစင်းတဲ့မှာအဝင်ခွင့်ချရှိနိုင်မှုရှိမရှိကစားမဖြစ်သူရဲ့အပြောင်းရွှေ့ဒါတွေကိုကျွန်တော်ကြည့်လိုက်တဲ့အခါမှာအသင်းရဲ့ဘက်ကဒီကစားမဖြစ်သူကိုလည်းအမှန်တကယ်ခေါ်ဖို့အတွက်ကြိုးပမ်းနေတဲ့အနေထားပါပြောချင်တာကကျွန်တော်ကလပ်တင်းရဲ့နော်ဒါစန်တာဘက်တယောက်ခေါ်ဖို့အတွက်လေစတာတဲ့မှာဆိုလို့ချင်းဆာဗင်ဘော့ချ်မန်ပါမယ်ဘာနော်ဒါဘာစတိုနီကလည်းလက်ရှိလောတဲ့မှာအမှန်ကန်ချိတ်ဆက်နေတဲ့နေရာမှာပါတယ်ပြီးလို့ချင်းပေါ့တော်ရက်စ်ခတ်တာကပေါ့တော်ရက်စ်ကလည်းလောတဲ့မှာအသင်းရဲ့ဘက်ကလုံးဝမဖြစ်မနေရအောင်ကြိုးပမ်းမယ်ဆိုတဲ့အဆင့်ထိမဟုတ်တော့ဘူးပြီးတော့ချင်းကျွန်တော်တို့ဒါဂျူရီယန်တင်မာကိုခေါ်ဖို့ကျွန်တော်တို့ကလပ်ပြန်ဘက်ကကြိုးပမ်းနေပြီမဲ့နော်ဒါပါလေအေဂျင့်အသင်းရဲ့ဘက်ကသူတို့ကိုယ်တိုင်ပြောခဲ့တယ်လို့ပဲကစားမဖြစ်သူကအေဂျင့်မှာပဲဆက်နေဖို့အတွက်ပေါ့နော်အေဂျင့်အသင်းတာဝန်ရှိတဲ့ဘက်က confidence အပြည့်ရှိနေတယ်ဆိုတဲ့အနေထားအရကစားမဖြစ်သူကိုယ်တိုင်ရဲ့ဘက်ကလည်းလက်ရှိလို့တင်မှာဆိုလို့ချင်းဒါဂျူရီယန်တင်မာနဲ့ပတ်သက်လို့အသင်းရဲ့ဘက်ကနည်းနည်းလေးစိတ်ဘူလိုနေဆိုတဲ့အခါကျတော့ဟိုခေါ်ဖို့အတွက်တိတ်မကြိုးပမ်းတော့တဲ့နေတာဒါကြောင့်ကျွန်တော်ဂျူရီယန်တင်မာနဲ့ပတ်သက်တဲ့တဲ့တင်တွေတိတ်မတွေးတော့ဘူးပေါ့နော်ဒါမှမဟုတ်ဆိုတဲ့အခါကျတော့အသင်းရဲ့စန်တာဘက်တယောက်ခေါ်ဖို့ကြိုးပမ်းနေတဲ့နေရာမှာ list ထဲမှာကစားမအနည်းဆုံး4ယောက်လောက်ရှိတယ်အဲ့ဒီတဲကမှနောက်ပိုင်းအခြေအနေတွေရနောက်ဆုံးအခြေအနေအပရိယကျွန်တော်တို့ကြည့်မယ်ဆိုလို့ချင်းဆာဗင်ဘော့ချ်မန်ကိုလိုင်းလီတောင်ရှိသူတွေထဲယူနိုက်တက်တောင်ရှိသူတွေဘက်ကချိတ်ဆက်မှုတွေပြုလုပ်ခဲ့တယ်။ကစားမဖြစ်သူရဲ့အပြောင်းရွှေ့ကြီးကယူရို35တန်းနဲ့တန်း40ချားမှာပဲရှိတယ်။ကစားမဖြစ်သူရဲ့ဘက်ကလည်းမန်ချက်စတာနဲ့တင်ကိုပြောင်းကျင်နေတဲ့ဒီမှာရှိတယ်။ယူနိုက်တက်တင်ဘက်ကကန်လို့ရှိရင်ညင်းပယ်စရာအကြောင်းမရှိဘူး။နောက်ပြီးလို့ချင်းဘာစတိုနီကကြတော့အတိုင်းအတာတကူတွေစဉ်းစားကောင်းစဉ်းစားနိုင်ပြီမဲ့နော်တိတယ်မလားအင်္ဂလန်ကစားမတွေလို့မဟုတ်တဲ့အခါကျတော့ဘာသမ်းမှမထွက်ဘူးတွေ့သူအီတလီမှာနေချင်ပါတယ်တိတယ်မလားဟာချန်ပီယံလိဝင်ခွင့်မရတဲ့ကလပ်တင်းကိုမသွားချင်ပါဘူးဒါမျိုးတွေလုံးဝထွက်မထားဘူးဒါပေမဲ့ဘာစတိုနီရဲ့ပြောင်းရွှေ့ကြရပေါင်တန်း90အင်တာမီလန်တင်းရဲ့ဘက်ကလည်းပေါင်တန်း90ရလို့ရှိရင်အတိုင်းအတာတကူတွေလက်လွတ်မဲ့နေထားပါဒါကြောင့်ကလပ်တင်းရဲ့ဘက်ကဗနောပထမဆုံးစုံစမ်းစစ်ဆေးမှုမေးမြန်းမှုတွေပြုလုပ်တဲ့အခါမှာဘာစတိုနီအတွက်ပေါင်တန်း90ဆိုပြီးတော့အင်တာမီလန်တင်းရဲ့ဘက်ကကျွန်တော်တို့ပြောခဲ့တာပေါ့ဆိုတဲ့အခါကျတော့ကလပ်တင်းရဲ့ဘက်ကတော့နောက်ခံကစားမဖြစ်သူတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လည်းမှန်မှန်ကန်ကန်ကြိုးပမ်းလာတဲ့အနေထားမှာရှိတယ်။အခုပို့ပြီးတော့ကောင်းလာကမနေ့ကကျွန်တော်တင်ဆက်ပေးခဲ့လို့ပဲဒီကြောင်ကိုခေါ်ဖို့အတွက်အင်မတန်ခက်ခဲနေတဲ့အချိန်မှာကျွန်တော်တို့ကဒီကြောင်ကိုခေါ်မယ့်အရေးကိုခဏထားမှာထားပြီးတဲ့အခါကျတော့ဗောနော်ကျွန်တော်တို့ကလပ်တင်းရဲ့ဘက်ကပါလေကျန်တဲ့၄နေရာခေါ်ဖို့ရှိတယ်။အဲ့ဒီ၄နေရာကိုအတင်းရဲ့ဘက်ကအရင်ဆုံးခေါ်နိုင်ဖို့အတွက်ကြိုးပမ်းမဲ့နေထားဒါကိုကြည့်ချင်းရပြီးကျွန်တော်တို့အနေနဲ့ပေါ့နော်လက်ရှိလို့တဲ့စန်တာဘက်ကစားမတွေကိုအမှန်မှန်ကန်ကန်ချိတ်ဆက်လာတာတွေကိုကျွန်တော်တို့ကြည့်ရင်စုံစမ်းမေးမြန်းမှုတွေပြုလုပ်လာတာကိုကျွန်တော်တို့ကြည့်ချင်းရပြီးအသင်းရဲ့ဘက်ကတော်တော်လေးကိုပြောပြမယ်ဆိုတဲ့အခါကျတော့ဒီနောက်ခံကစားမဖြစ်သူတွေကိုခေါ်ဖို့အတွက်ဦးစားပေးလာပုံပဲ။နောက်ဆိုတော့ okay Frank ဒီကြောင်ငါတို့မင်းကိုလိုချင်တယ်။ဒါပေမဲ့လောလောဆယ်မှာဒီကြောင်ကမလာချင်သေးဘူးပါကြဖြစ်နေခက်ခဲနေတယ်ဆိုတဲ့အခါကျတော့ okay ဒီကြောင်ကိုခဏထားလိုက်ငါတို့ကျင်းတဲ့၄နေရာကိုအရင်သွားမယ်။အဲ့ဒီတဲကမှစန်တာဘက်ကစားမကိုအရင်သွားမယ်ဆိုတဲ့ပုံစံမျိုးပါ။ကျွန်တော်ကတော့ defensive midfielder ဘယ်သူကိုခေါ်မလဲကျွန်တော်ကြားချင်လာပြီ။အသင်းနဲ့တရင်ထွက်တဲ့နော်ဗါလဲ Ruben Neves ကလည်းပေါင်တန်း80ဆိုတဲ့80ဆိုတဲ့ပုံစံမျိုးတွေဦးမန်တန်ရဲ့ဘက်ကပြောလာတယ်ဆိုတော့အသင်းရဲ့ဘက်ကနောက်ထပ်ပြစ်မှတ်တွေရှာရအောင်မှတ်နေထားပါဆိုတော့ညီကတို့ဘလိုမင်းကြလဲဘာစတိုနီတန်း90ထိုက်တန်တဲ့เนาะဒါပြောင်းချွေချေတည်းဖြစ်နိုင်တယ်လို့ထင်တာဘာစတိုနီကိုကျွန်တော်တို့ကလပ်တင်မှာအံဝင်ခွင့်ချဖြစ်နိုင်မယ်လို့ထင်တာဒါအပြင်ဆာဗင်ဘော့ချ်မန်ကရောယူရို35တန်းလေးတွေဆိုတဲ့ကကြတော့အင်မတန်ကိုတန်တဲ့ဈေးနှုန်းမှာလက်ရှိမော်ဒန်ဘောလုံးလောကမှာကစားမတယောက်ကိုအဲ့ဒါလောက်နဲ့ရဖို့ဆိုတာမျိုးကဒါပေမဲ့ဒီကစားမဖြစ်သူကအသင်းမှာအံဝင်ခွင့်ချဖြစ်နိုင်မယ်လို့ထင်တာညီကတို့ကိုမန်နီမှာဝယ်မှတ်ချက်ပြသွားကြပါကျေးဇူးအားပေးတဲ့ညီကိုများအားလုံးကိုကျေးဇူးများတင်ပါတယ်